တရားချစ်ခင်သူတော်စင်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေဒီကနေ့ဦးဇင်းဓမ္မဒါနပြုမြတ်ဝေပေးမှာကတော့ပါမောကကျုစီရတော်ဘုရားကြီးမိတ်ကြားထားတဲ့အကောင်းဆုံးကုသိုလ်အမြတ်ဆုံးကုသိုလ်ဆိုတာနဲ့ပတ်သက်ပြီးအမတ္တမမတ္တသရာကောင်းတဲ့တရားတော်တူတူကလေးပဲဖြစ်ပါတယ်ဦးဇင်းနဲ့အတူနာယူမှတ်သာကုသိုလ်ပွားများကြရအောင် လောကမှာအလှူဒါနတွေထဲမှာအာမိသဒါနလို့ဆိုရပစ္စည်းကိုလှူတဲ့အလှူတွေထဲမှာကျောင်းဆောက်အလှူဒါအကောင်းဆုံးလို့မြတ်စွာဘုရားကျောင်းဆောက်ဆိုတာစတုစာတုဋ္ဌိတတန်ဂိကအရာလေးရဲ့နာမကြွလာတဲ့တန်ဃာတော်တွေအားလုံးကိုယေစုပြီးတော့လှူတဲ့ကျောင်းဆောက်လှူဟာအကောင်းဆုံးအဲ့ဒီကုသိုလ်တဲ့ကောင်းတဲ့ကုသိုလ်ကြတော့ဘာရောလို့ဆိုရင်တရဏဂုံဆောက်တည်တာ တရဏဂုံဆောက်တည်တဲ့ကုသိုလ်ကကျောင်းဆောက်တဲ့ကုသိုလ်တွေပို့ကောင်းတယ်လို့ဒါဖြင့်တရဏဂုံဆောက်တည်တာတဲ့ကောင်းတာရှိသေးလားလို့ဆိုတော့တရဏဂုံဆောက်တည်ပြီးငါးပါးသီလထိန်းသိမ်းဆောက်ရှောက်တယ်ဒီလိုဆိုအဲ့ဒီကုသိုလ်တဲ့ပို့ကောင်းတာရှိသေးလားဆိုကောင်းတယ်တမထဘာဝနာလို့ခေါ်တယ်မေတ္တာပွားတာမေတ္တာဘာဝနာပွားနေနိုင်တာတမထချင်းစဉ်တပြုတ်ဖြစ်လို့အဲ့ဒါဒီငါးပါးသီလတဲ့ပို့ပြီးတ
ka ehi tamatha metta de ajo chi ra ba ro so anaisa tinya shonan khana taya ri paw ma ma mye de amat tinya ko thu daw yin ha vipadana taya ba phit de ehi lo thu daw pe chin a phin vipadana nyan phit la la ha ro a kaung song kudo lo myat saw ya kudo ri ti khu de ti khu ma tu nyi kwe pya de chein ni de ko phwa pya de kudo lo la de pagu ri de ma ยัสสัพยาเยสงฆ์มาเตียรเราติชิยะอะก้องซงกุตุยะอ๋อโดลุ้มเเละสุโลชินเนาะวิปัตตนาเตียอาทุพุชิติปอเนาะวิปัตตนาเตียอาทุเมอะก้องซงกุตุสอจานะกุตุริลุ้มเสียมะโลหุโลติโลเปียวดาบ่ฮู้ญาเลยามาดานะกุตุเลลุ้มเเละตีลาเลสอดดีเมตะเวทะจินเซนเลจิเมวิปัตตนาจินเซนเลจิเมดีแท้มาอะก้องซงก็รอดีวิปัตตนาเวโลสุโล အကောင်းဆုံးရရင်ကျန်တာတွေမလုံးနဲ့လို့ဒီလိုထိပဲမရဘူးဒီနေရာမှာเนาะသူမင်းစားတဲ့အခါမှာအကောင်းဆုံးဟင်းတစ်ခွက်ဆိုရပါအကောင်းဆုံးဟင်းတစ်ခွက်ကလည်းပဲကျန်တဲ့ဟင်းတွေနဲ့နိုင်ရှင်ပြီးတော့ကအကောင်းဆုံးလို့ပြောတာအဲ့တော့သူ့ရဲ့ကောင်းမှုအရသာပေါ်လာတာကျန်တဲ့ဟင်းတွေတို့ထမင်းတို့မစားရဘူးလို့ဒီလိုပြောတာမဟုတ်အားလုံးစုံစုံညီညီစားသုံးနိုင်မှအရသာဆိုတာပြည့်စုံခန္ဓာကိုယ်ရဲ
woman solution. Say ni pantalo, a woman barber and a blue look. No? Say her a gonzo loo beauty. Beauty value. Too long ago, it will a wear poverty. To buy a woman. Did you have any buyer? Say, oh, God, can't let Shri Rosa buy a woman. It was so little. A gonzo, the mochi zones were we bother. Jane Guduri, I live a good and a machine, I may surround the ball about him. Ta-do, ta-do, ta-do.